ပါကစ္စတန်နိုင်ငံကထိန်းချုပ်ထားတဲ့ကက်ရှ်မီးယားဒေတာ PUK ရဲ့ဒေတာရဲ့ကြေးရွာမှာငွေကြေးဖောင်းပွားမှုတွေမြင့်တက်နေပြီးလျှက်စစ်တပ်အားတွေပြတ်တောက်မှုကိုစန့်ကျင်တဲ့ဆန္ဒပြသူတွေနဲ့ရဲတပ်ဖွဲ့အကြားခိုက်ရန်ဖြစ်ပွားခဲ့ကြောင်းဒီ Asia X သတင်းဝက်ဆိုက်ကဖော်ပြခဲ့ပါတယ်။မီးယားပူရခိုက်ရန်မှာဖြစ်ပွားခဲ့တဲ့အဲ့ဒီဖြစ်စဉ်ကြောင့်လူအများအပြတ်ထန်ရန်ရရှိခဲ့ပြီးပါကစ္စတန်အာဏာပိုင်တွေကမေလ၃ရက်နေ့မှာကာဖျူးမိန့်ထုတ်ပြန်ခဲ့ရတာပါ။PUK ဒေသကိုအာဇတ်ကက်ရှ်မီးယားဒေသအဖြစ်လည်းလူသိများပါတယ်။ဆန္ဒပြသူတွေဟာမူဇက်ဖာရာဘတ်ခရိုင်မှာနေကြာဆောင်တပ်ဖွဲ့နဲ့ရိန်ဂျာတပ်ဖွဲ့တွေဖြန့်ကျက်ချတာမှုကိုဒေါသထွက်ခဲ့ကြခြင်းဖြစ်ပြီးရဲတပ်ဖွဲ့ကိုမောင်းထုတ်ခဲ့ကြတာပါ။မီးယားပူရခရိုင်မှာကျောင်းသားတွေကိုလည်းမျက်ရည်ကိုပုံတွေနဲ့ပြစ်ခတ်တဲ့သတင်းတွေထွက်ပေါ်ခဲ့ပါတယ်။အာဏာပိုင်တွေရဲ့ရက်စက်ကြမ်းကြုတ်မှုတွေဟာအစိုးရကထောက်ခံပေးထားတဲ့အကြမ်းဖက်မှုဖြစ်ပြီးဥပဒေပိုက်ခွဲ144ကိုထုတ်ပြန်ဖို့နီးပြူဟာတစ်ခုဖြစ်တာကြောင့်မီလာစတဲ့ရနေ့မှာပြုလုပ်မဲ့ဆန္ဒပြမှုကိုနှိမ်နေတယ်။ကျိုးပန်းအထုတ်မှုဖြစ်တယ်လို့လူအခွင့်အရေးအဖွဲ့တွေကပြောကြခဲ့ပါတယ်။စီလုံးနဲ့ကက်ရှ်မီးယားပြည်သူ့အမျိုးသားပါတီ UKPNP ကတော့ရဲတပ်ဖွဲ့ရဲ့ဖန်ဆင်းမှုတွေနဲ့ပါကစ္စတန်ကတရားမဝင်သိမ်းပိုက်ထားတဲ့ဒေသမှာအတိကေ144ထုတ်ပြန်မှုကိုရှုတ်ချခဲ့ပါတယ်။ PUK အခြေစိုက် UKPNP ဟာမကြသေးမီကအလီရှန်ရီရက်အပါအဝင်တကြွလှုပ်ရှားသူတွေဖန်ဆင်းခံရမှုနဲ့PUK မှာ Article 144ပြဋ္ဌာန်းမှုကိုပြင်းထန်စွာရှုတ်ချခဲ့တာပါ။ပါကစ္စတန်အာဏာပိုင်တွေကဖမ်းဆီးထားသူတွေကိုရိုက်နှက်ခြင်း၊ညှဉ်းပန်းနှိပ်စက်ခြင်းတို့ပြုလုပ်နေတယ်ဆိုတဲ့ဆွဆွဲချက်တွေထွက်ပေါ်နေကြကြောင်းအကျဉ်းသားတွေရဲ့လုံခြုံရေးကိုလူအဖွဲ့ရဲ့အဖွဲ့တွေကစိုးရိမ်နေကြပါတယ်။ငြင်းကြဲစွာဆန္ဒပြသူတွေကိုဖြိုခွင်းမှုနဲ့လုံခြုံရေးတပ်ဖွဲ့ဝင်အများအပြားဖြန့်ကျက်ချတာမှုတို့အပေါ်တုံ့လောက်ခြောက်ခြားမိကြောင်းရှာအူကတ်အလီကက်ရှ်မီရီနဲ့နာဇီယာအစစ်ခံတို့အပါအဝင် UKPNP ခေါင်းဆောင်တွေကပြောကြားခဲ့ပါတယ်။ဒါအပြင်ဖန်ဆီးထားတဲ့တကြွလှုပ်ရှားသူအလုံးကိုချက်ချင်းပြန်လွတ်ပေးဖို့နဲ့ PUK ဒေသရဲ့ဆိုးရွားတဲ့အခြေအနေကိုဖြေရှင်းပေးဖို့ကုလသမဂ္ဂနဲ့လူအခွင့်အရေးအဖွဲ့တွေကိုကြားဝင်ဆောင်ရွက်ပေးဖို့ UKPNP ပါတီခေါင်းဆောင်တွေကတိုက်တွန်းခဲ့ပါတယ်။